ရှင်အန်ရဲ့ကင်းရှင်းစေဖို့အတွက်ရန်ကုန်တိုင်းဒေသကြီးအတွင်းမှာပြီးခဲ့တဲ့2015ခုနှစ်ကစတင်ပြီးလူစီကားတဲ့နေရာတွေမှာလူကူးကုန်းကျော်တရားတွေဆောက်လုပ်ခဲ့ပါတယ်။လူစီကားရနေရာအများအပြားမှာလူကူးကုန်းကျော်တရားတွေဆောက်လုပ်ခဲ့ရမှာတော့ရန်ကုန်မြို့အတွင်းမှာကုန်းကျော်တရား10ခုကျော်အထိရှိပါတယ်။ဒီလိုလူကူးကုန်းကျော်တရားတွေတိဆောက်ပေးခဲ့ပေမဲ့လည်းခရီးသွားပြည်သူတချို့ဟာအလင်းစလိုလမ်းဖြတ်ကူးလိုတာကုန်းကျော်တရားပေါ်မတက်ရောက်ဖဲကုန်းကျော်တရားအောက်ကနေသာသွားလာတာတွေရှိနေပါတယ်။ကုန်းကျော်တရားအောက်ကနေလမ်းဖြတ်ကူးပြီးကုန်းကျော်တရားကိုအသုံးမပြုဖြစ်တာနဲ့ပတ်သက်ပြီးခီးသွားပြည်သူအချို့ကသူတို့ရဲ့အမြင်တွေကိုအခုလိုပြောခဲ့ပါဗျ။အဲဘာတွေလိုအပ်လဲဆိုတော့သူတို့အဝယ်သူတို့သတိပြုမိစီမဲ့အချက်တွေပေါ့နော်။ဘာတွေရှိလဲဒီလိုအခြားဥပမာလွယ်ဆုံးအနေနဲ့ဆိုလို့ရှိရင်ခြေကံလူရဲဆိုင်ဆိုသူတို့ကြိုက်တာကတီဗီမှာလာရင်လို့ရှိရင်မင်းမီမင်းသားတွေကသူတို့သိပညာပေးတဲ့ဇလန်းလေးနေနဲ့မဖြစ်ဘလောက်တောင်ဆိုတော့ထိခိုက်တယ်ဆိုတော့ဘဝမျိုးရိုက်ပြတာတော့အကောင်းဆုံးပဲဒီရုပ်ရှင်သမားတွေကလူတို့အများဆုံးပညာပေးတဲ့နေရာမှာတောင်းတာအကောင်းဆုံးပဲပေါ့နော်အဲ့အပြင်တခြားတကယ်နောက်ပါရရှိအောင်လဲဆိုတော့တေချာစည်ရင်ပြုစုပြီးတော့ကတိုက်မှုတွေဘယ်လောက်ကြောင့်ဖြစ်တယ်အဲ့ဒါကဘာကြောင့်ဖြစ်တယ်ဆိုတာမျိုးစည်ရင်ပြုစင်တော့ပိုကောင်းမလို့ထင်ပါတယ်။ဟောဒီတော့အကုန်ကြခံပြီးတော့လှုပ်ထားအပေါ်သွားဖို့ဆိုတော့ပြည်တယ်။အဲအပေါ်ကသွားသေးကျင်လို့သွားခိုင်းတာတော့အပေါ်ပဲလိုက်သွားမှာပေါ့ဟုတ်တယ်မလားအောက်ကသွားရဆိုတော့ဟိုသူတို့စတိကမလိုက်နေတာပေါ့နော်အဲ့တော့ဟိုဟာဟိုတရားမျိုးပေါ့ဒီဓာတ်လက်ကားမျိုးလုတ်ပေးရင်ပိုကောင်းတာပေါ့နော်အလင်းလိုတာနဲ့ကျမ်းမာရေးအခြေအနေကြောင့်လဲအခုလိုပဲဂုံးကြော်တရားအောက်ကသာလမ်းဖြတ်ကူးပြစ်နေတယ်လို့လဲဂုံးကြော်တရားအောက်ကလမ်းဖြတ်ကူးသူတူကအခုလိုပြောခဲ့ပါတယ်ဂုံးကြော်တရားရေးဆောက်ထားတဲ့ခါကျတော့နင်းစင်တော့ပြည်တာဗျာကားလမ်းကူးတာပဲကြာဒါပေမဲ့အဲ့လိုနည်းနည်းဘယ်လိုပြောမလဲဂုံးကြော်ဘာရှိရတဲ့ခါကျတော့ဂုံးကြော်တရားဟိုအစင်ဘွားအစင်မပြေသွားတဲ့ခါကျရင်အဲ့ဘောတက်ပြီးသွားတဲ့ခါကျရင်အစင်မပြေရမျိုးတွေရှိရလေအခုကျွန်တော်ကျတော့ဒီအောက်ကဟိုဖြတ်သွားမှအစင်ပြေမှာဆိုတော့ကျွန်တော်ဒီအောက်ကနေအဘောတက်မဲ့ခါကျတော့ကျွန်တော်တချို့တွေကမတက်နိုင်တဲ့လူရှိရဗျာအဲ့လိုကျတော့အစင်မပြေကျွန်တော်ဆိုရင်မတက်နိုင်တော့အမှန်တိုင်းကြောက်တော့ခြောက်တာနေအဲ့ဒါတက်လို့မရဟုတ်ရှင်ကုန်းမျိုးအတွင်းမှာလူကူးကုန်းကျော်တရား10ခုကျော်ရှိပြီးဆက်လီကတက်ကုန်းကျော်တရားဟာ3ခုရှိရလို့သိရပါဗျ